အချို့စကန်နေတိုက်လို့တိုက်နေမှာတော့မသိလဲဆိုင်ဒီကောင်ကြီးနဲ့လိုင်းပြစ်မှာလားဘာလို့ပြစ်မှာလဲပေါ့နော်သူတို့ကိုယ်တိုင်ဘာပြောလဲဆိုတော့ဒါလည်းမပြစ်တတ်ဘူးတဲ့မင်္ဂလာပါကိုအေးမင်္ဂလာပါဒီရက်ထက်မှာဒါသတင်းကောင်းတွေလည်းနေတော်တော်များကြားတယ်နော်ဟုတ်တယ်သတင်းကောင်းတွေတော်များတယ်ဆိုတာနေ့မီအောင်မနေ့လိုက်နေရပါဘောနော်ဟုတ်တယ်ဟုတ်တယ်အခုဆိုဒါမျိုးစိမ့်တိုက်ပွဲတွေလည်းအများကြီးဖြစ်လာပြီဖြစ်လာတဲ့အထက်မှာဒါအဖွဲ့တွေတော်တော်များများကဒါမျိုးတွေတင်းရင်ဌာနချုပ်တွေကြီးတိမ့်ဖို့ပဲဥတီနေသလားလို့တော့ထင်ရတယ်ဘောနော်အဲ့တော့ဟုတ်တယ်အဲဒီကြားထဲမှာတို့မပြောပြတဲ့ကိစ္စရှိတယ်အဲ့ဒါချင်းဘက်ကမတူဘီကိစ္စအဲမတူဘီမျိုးစိမ့်တိုက်ပွဲအကြောင်းတွေဘာသိရတာလေးအားရကြတယ်ရှိတယ်ကွာဟုတ်တယ်ကိုအဲကျွန်တော်နေ့စဉ်ဒါ monitoring တွေလည်းလုပ်ကြတယ်ဗောနော်လုပ်ကြတယ်ပြီးတော့ click လာကြတယ်ဗောနော်အဲ့မှာဒီမတူဘီမျိုးသိန်းတိုက်ပွဲဗောနော်အဲမတူဘီမျိုးသိန်းတိုက်ပွဲဘယ်နေ့ကအပိတက်တင်လိုက်လဲဆိုတော့ဒါပြီးခဲ့တဲ့ဇွန်လ29ရက်နေ့ကဒါအပိတက်ဗောနော်အဲ့ဒီ team အဲ့ဒီမျိုးကလုံးလုံးစစ်ခွေးကင်းစင်စစ်ခွေးကင်းစင်ဗောနော်အခြေစိုက်ထားတဲ့ဒါတင်ရင်နှရင်ကိုအပိတက်တင်လိုက်တယ်ဗောနော်အဲတင်လိုက်တာတော့ဒါဇူလိုင်တရက်နေ့မှာထုတ်ပြန်တယ်ဗောနော်အဲရှင်းကြီးအောင်တပ်ဖွဲ့ကထုတ်ပြန်တယ်အဲ့ဒီမှာဆိုရင်ဒါတင်ရင်နှရင်ရှိတယ်ခမာယာ304ကိုတော့ဒါဇွန်လ18ရက်နေ့ကတင်လိုက်တယ်တင်လိုက်တယ်နောက်ထပ်လက်ကျန်ခလာ140ကိုတော့29ရက်နေ့ကတင်လိုက်တယ်ဒါပေမဲ့အဲ့ဒီမှာဒါထူးခြားချက်တွေလည်းအများကြီးတွေ့တယ်ဗောနော်အော်19ကနေ24ဆိုတပတ်လောက်ပဲခြားတပတ်ကျော်လောက်ဗောနော်တပတ်ကျော်လောက်ပဲခြားတယ်အဲအဲ့ဒီမှာဆိုလို့ရှင်ဒါမနေ့ကဟောဗောဒီဇွန်လဇူလိုင်တရက်နေ့မှာထုတ်ပြန်လိုက်တဲ့အဲဓပုံမှတ်တမ်းနေဗောနော်အဲ့ဒီမှာဆိုရင်ကျွန်တော်အများကြီးတွေ့ရတယ်အဲလက်နက်ခဲရန်နေဗောနော်တင်လိုက်အပုံလိုက်တွေအမေတာတီးတွေတွေ့ရတယ်ပြီးလို့ရှိရင်ရှေးဟောင်းဟိုလက်နက်တွေလေးဟို63 64အဲ့ဒါကြီးပဲတွေ့သေးရဲ့အဲ့ဒါတွေတွေ့ရဲအဲနောက်ပြီးတော့ဟောဝဇာလက်နက်ကြီးအမြောက်လက်နက်ကြီးနှစ်လက်တွေ့ရဲအဲနောက်ပြီးတော့ 45 တွေအဲပြီးတော့ 40.5 ဟိုဟာလင်းပြစ်ဆက်တဲ့နက်လည်းတွေ့ရဲအဲ့ဒါတွေတွေ့ရဲပေါ့နော်ပြောမလို့တော်တော်လေးကိုများတယ်အဲ့ဒီမှာခဲရန်နေဆိုလို့ရှိရင်အပုံလိုက်နောက်ဘုံသီးတွေရောအမျိုးသိမ်းပြီးတော့ဒီလိုမျိုးအချိုးမြက်တွေတော့ကျွန်တော်ရရှိခဲ့တာတွေ့ရတယ်ပေါ့နော်အဲ့ဟာနဲ့တူဒါတစ်ဖက်မှာဒီ Money PDF အနေနဲ့ဆိုရင်လည်းအပူပေါင်းအဖွဲ့တွေပေါ့ Money PDF ရဲ့မတရားအဖွဲ့တွေရဲ့မြို့နယ်ဘက်ကားပါတွေပေါ့နော်ဒီအဖွဲ့တွေကလည်းစကန်၈ခုလောက်ကိုကြိတ်တာပေါ့နော်စကန်၈ခုလောက်ကိုအချို့စကန်တွေကတိုက်လို့တိုက်နေမှန်းတော့မသိလိုက်ဘူးအဖွဲ့တွေတချို့ဘယ်လိုပြောမလဲစီရေးကဏ္ဍတွေမှာတော်တော်လေးကိုအားရကြကောင်းလာတယ်ပေါ့နော်ဘာလို့လဲဆိုတော့လုံနေတဲ့အချိန်မှာတော့မသိရတဲ့ဟာတွေရှိတယ်ပြီးရင်ထုတ်ပြန်လာပြီဆိုတဲ့ခါကျမှဟာ၈ခုလောက်တင်ပြလိုက်တာလားပေါ့နော်အဲအဲ့တော့ဆိုလေဒါဒါသူတို့တွေဆိုရင်ဒါစကန်၈ခုတိန်းတဲ့အချိန်မှာလက်နက်ချအညံ့ခံတာ68ယောက်ပြီးမိသားစုဝင်တွေပါတယ်118ယောက်ပြီးရင်ဒါအလုံးပေါင်း184ယောက်လောက်ရှိတယ်ဗောနော်ပြီးရင်180ကျော်ပေါ့ဒါပြီးတော့လက်နက်ခဲယမ်းဆိုလေဒါလက်နက်ပေါင်း125လက်နက်ခဲယမ်းနေအများကြီးရတယ်ဗောနော်ရဆိုတော့အဲ့ဖြစ်စင်မှာဆိုလေအဲချို့ဒါဒီစီရဲအမြင်တွေအရကြည့်မယ်ဆိုရင်အားရကြတွေကအများကြီးတွေ့ရတယ်ဆိုတော့အရင်တော့ကလို့ပေါ့နော်စကန်တစ်ခုကိုတိုက်ပြီးတော့ဗီဒီယကပြန်ဆုတ်သွားတာမဟုတ်တော့ဘူးစကန်တစ်ခုကိုတိုက်ပြီးတော့အဲ့နေရာကိုဆက်ထိန်းမှုအတွက်ကိုဘယ်စကန်တွေကိုပါထပ်တိုက်ရမယ်ဆိုတဲ့ဟာမျိုးနဲ့ပုံစံချပြီးတော့ချလာတယ်ပေါ့နော်စီမံချက်တွေကိုလှုပ်လာတယ်လှုပ်လာတော့အဲ့နောက်ပတ်ဝန်းကျင်မှာရှိမြအဓိကစကန်ကြီး၈ခုပေါ့နော်အဲ့၈ခုကိုကင်ထုတ်ပလိုက်တယ်ကင်ထုတ်ပလိုက်တာကဒါအဖွဲ့စုံနဲ့လှုပ်တာပေါ့နော်အဲ့ဒါကြပြောစရာတွေကတော့အများကြီးချလာတယ်ပေါ့နော်အဲ့ကြတော့ညာခုနကဟိုကနေပတ်သက်လို့ပေါ့နော်ဒါရတဲ့အထက်မှာလက်နက်ခဲရန်တွေကအခုနောက်ပိုင်းဆိုရင်ဘလိုတော့တွေးမိလဲဆိုတော့နောက်ဆိုရင်တော့ဒါတို့ဟိုထောက်ဖို့အဖွဲ့တွေကတက်တာလာတော့မှာလို့ဘာလို့ဆိုရလိုက်ရင်အချီးကြီးတွေရလာပြီတရားဟုတ်တယ်အဲကြတော့အောင်မြင်မှုဆိုတာဒီလိုရတယ်ကွာဒီလားပြောချင်တာဒီအဖွဲ့တွေတကယ်လုံးလို့ရတယ်အဲတကယ်လုံးနိုင်တယ်ပြောကြတကယ်လုံးနိုင်တဲ့ခါကျရင်ဒီလိုအကျိုးကျေးဇူးတွေရတယ်ဆိုတော့သိစေချင်အဲကြတော့စီစီလုံးလုံးနဲ့လုံးစေချင်တာပေါ့နော်ပြီးရင်ရလာတဲ့လက်နက်ခဲရန်တွေကယာနဲ့ချီတာဟုတ်တယ်ဝယ်ဖို့မလွယ်ဘူးဗျာအဲ့ဒါပြောတာယာနဲ့ချီတာပြီးတော့ကြတော့ဟိုတို့လက်လုံထက်တော့တားတယ်ကွာတားတယ်လက်လုံထက်တော့တားတယ်ရသမျှဟာတွေအကုန်လုံးနေမှာပေါ့နော်အဲ့တော့အဲ့ဥစ္စာတွေကိုဒါတကယ်တမ်းပြောရင်တော်လိုင်းအတွက်အားတွေတခုပြန်ဖြစ်လာဟာတို့အဖွဲ့တွေမှာမဆုံမလင်ဖြစ်နေသေးတဲ့အဖွဲ့တွေကအများကြီးရှိသေးရောအဲ့ကြအဲ့ဖွဲ့တွေအတွက်လည်းဒီလက်နက်ခဲရန်တွေကအများကြီးဖြစ်လာမယ်အဲ့ချို့ခဲရန်တွေဆိုရင်တို့ဝယ်စရာမလိုတော့ဘူးအပုံလိုက်အပုံလိုက်ပေါ့နော်စကန်တစ်ခုကိုတိမ့်ပိုက်လိုက်နိုင်တာရဲ့အကျိုးဆက်ကပေါ့နော်နောက်ထပ်စကန်တွေတိမ့်ဖို့အတွက်ပါတွန်းအားတွေဖြစ်လာစေတာပေါ့နော်အခုဆိုရင်ဒါညိခုနပြောတဲ့ဒါ 40.5 အဲ့အကြောင်းဆိုရင်ပြောပြလိုက်တို့ပြလိုက်လို့ဆိုတော့ဆိုတော့ဒီလက်နက်ရဲ့ဆွမ်းဘကားအကြောင်းမလို့ဘာတွေမျောလင်းလို့ရတယ်ဆိုတဲ့ဟာမျိုးပေါ့နော်အာဟုတ်တယ်ကိုအဲကျွန်တော်လည်းအဲ့ဒီသတင်းကြတော့ဆက်ပြီးတော့လေ့လာကြည့်ရအောင်နော်လေ့လာကြည့်တော့ကျွန်တော်ကိုယ်တိုင်လည်းဒါလက်နက်ကနေပြီးတော့ပဲဒါစီရင်လောက်လာဆိုတော့အဲ့ဒီလက်နက်ကြောင်လေ့လာကြည့်ရတော့ဒါ 40.5mm လို့သိရတယ်ပေါ့နော်အဲအကျမ်းပြင်းဆိုရင်ကျွန်တော်တို့ဒီလေတက်မှာဆိုလို့ရှိရင်ဥမာဒါ29လို့ပါလို့သုံးတဲ့
အဲကြည်စံနေဆိုလို့ရှိရင်30 mm ပေါ့နော်အဲ30 mm ဆိုတော့တဝက်လောက်တော့ရှိတာပေါ့တဝက်လောက်တော့ရှိတာပေါ့နော် 40.5 အဲ30 mm ဘယ်လောက်လောက်ရှိလဲတိုင်းပြန်ဟုတ်ကျွန်တော်လက်ကလည်းသိရဲတော်ပါပါအဲယောက်ျားဆိုတထွာကြော်ကြော်လောက်တော်ဟိုကနေကလီပါပေါ့နော်ဒီသူပြောင်းအရှင်းဝက်နဲ့တိုင်းတာပေါ့နော်ကြည်စံတွေကဥမာ9မမဆိုလဲအဲ့လိုမျိုးပေါ့နော်အဲဆိုတော့တော်တော်ကြီးတယ်ဗျာဒီကောင်ထိလိုက်ရင်တော့ပွင့်ကနေပေါ့နော်အဲအဲ့ဒီတက်နှက်တွေပေါ့နော်အဲ့ဒီတက်နှက်တွေရလိုက်တော့အဲကျွန်တော်တို့တော်တော်လေးအားဖြစ်တယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်လက်ရှိတော်နိုင်ရေးမှာကလင်းပြစ်ကမရှိမဖြစ်လိုလိုအပ်တယ်လိုလိုအပ်တယ်ကျွန်တော်တို့ဒုက္ခအပြေးဆုံးကလည်းလင်းရင်ပဲစစ်ကောင်စီလင်းရင်ပဲပေါ့နော်အဲ့ဒီမှာကျွန်တော်တွားတွေ့ရမှာနော် 45.5 နှစ်လက်ပေါ့နော်နှစ်လက်ကကြတော့သူကဘယ်လိုသုံးလို့ရလဲဆိုတော့ဥမာအဲ single barrel ပေါ့နော် single barrel ဆိုတာတက်လက်ထဲလက်ပြစ်လို့ရတယ်နှစ်လက်အဲကျွန်တော်လင်းရင်မှာဆိုရင်ဟိုဘယ်ညာဘယ်ညာပြစ်တာပေါ့နော်အဲ့လိုမျိုးကားမှာဆိုလို့ရှိရင်နှစ်လက်ကိုမပြစ်လို့ရပြစ်လို့ရပြစ်လို့ရပြီးတော့ဒီကောင်ဘယ်လောက်ထိကောင်းလဲဆိုတော့ကားမှဆင်ပြီးတော့ကားမှဆင်ပြီးတော့လည်းပြစ်လို့ရတယ်ပေါ့နော်ကားမှဆင်ပြီးတော့လည်းပြစ်လို့ရတယ်ဒီကောင်ဘယ်လောက်ထိကောင်းလဲဆိုတော့သူ့ရဲ့ပြစ်အားမီတာ2000ပေါ့နော်မီတာ2000ဆိုကျွန်တော်ပေနဲ့ဆို6000ကျော်လောက်ရှိတယ်ပေ6000ကျော်လောက်အဲ့တော့ပေ6000ကျော်လောက်ပြစ်လို့ရတယ်ဆိုတော့သူအပေါ်စားပေါ့နော်ပေ6000ကျော်လောက်ပြစ်လို့ရတယ်ဆိုတော့ကျွန်တော်တို့ဟိုလင်းအကြီးဟိုဟာတွေရောမဟုတ်ဘူးပေါ့နော်ဒီဗတ်စုံတုံတိုက်ခိုက်လေးရင်တော့မဟုတ်ဘူးဟိုမှာရဟန်းရင်လိုမျိုးအနှိမ့်ပြန်နေအနှိမ့်ပြန်လေးတွေပေါ့နော်အပေါ်စားလေးတွေဒါလေးဆိုတော့ကောင်းလှော်လို့ရတယ်နောက်တစ်ခုကကြတော့သူကဘာလဲဆိုတော့သူလင်းဒီလင်းပြစ်တနက်ကအပေါ်စားဖြစ်တယ်အပေါ်စားဖြစ်တဲ့အတွက်ကျွန်တော်ကတိတ်ပူဆောင်အတိတ်ကအရန်လွယ်ရွှေပြောင်းရွှေပြောင်းကအရန်လွယ်အရန်လွယ်အရန်လွယ်ပြီးတော့အဲရန်လွယ်တဲ့အပြင်မှာကျွန်တော်တက်ပွဲချင်းချင်းပေါင်းဆက်တဲ့အရာမျိုးအရန်ကောင်းတယ်အရန်ကောင်းတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဥမာပြင်မှာဆိုဥမာတက်ချင်းတင်းရောသွားတိတ်လိုက်မယ်သွားတိတ်လိုက်မယ်မှာရှင်မွေးတက်တည်ရှိမယ်သူတို့တွေကိုတစ်ဖက်ရန်သူကကောင်းကောင်းကြီးလာမပြစ်နိုင်ကောင်းကောင်းကြီးဖိနှိပ်ပြီးတော့ချိန်မုန်းထားလို့ရတယ်ပြားနဲ့လေပြားနဲ့ဖိထားလို့ရတယ်အဲ့လောက်ထိကောင်းတယ်ပေါ့နော်အဲနောက်ပြီးတော့သူကအရန်ကောင်းတဲ့အချက်တွေလည်းရှိရဥမာကျွန်တော်တို့ဒီရှင်းပြနေလို့ပါလို့တောင်တန်းနေပေါ်တယ်တောင်တန်းနေပေါ်တဲ့အတွက်သူကတောင်တန်းနဲ့လင်းရပြန်လာပြီဆိုလို့ရှိရင်သူကတောင်ထိတ်နေဆိုတချို့အရာတွေဆိုလို့ရှိရင်ဟိုအောက်တိမ်နေတောင်အောက်ကနေအောက်ကနေမြင်နေရတယ်ပေါ့နော်ဥမာတိမ်မင်းလေလို့ဟာမျိုးပေါ့နော်အဲ့တော့အဲ့လိုတောင်နေပေါ်မှာဒီလိုမျိုးလင်းပြစ်ဆက်တဲ့နေဒီပြစ်လိုက်မယ်ဆိုလင်းရဘယ်လောက်မြင့်မြင့်ပြန်နိုင်မလဲအဲ့ဒါနဲ့တော်တော်လေးနီးကပ်သွားတယ်ပေါ့နော်အဲ့လိုအနေထားမျိုးလေးကျွန်တော်အကျိုးကျေးဇူးအများကြီးရတယ်အပြီးတော့ချိန်မပြောလို့တက်ဖွဲ့ဝချင်းချင်းပေါင်းဆက်ပြီးလှုပ်လို့ရပြည်အားနဲ့ရန်သူကိုဖိနှိပ်လို့ရတယ်အဲနောက်တစ်ခါကျတော့ဟိုကျွန်တော်ဒေါ်လင်ဖွဲ့ဒီဘက်ကဘလော့ဒီကောင်းသွားလဲဆိုတော့အရင်တော့ကဆိုလို့ချင်းဟိုကျွန်တော်အစောပိုင်းမှာဆိုအချကြပြည့်ရှင်တဲ့လူကပြစ်ကြအဲ့လိုမဟုတ်တော့ဘူးအဲဒီကောင်းကောင်းကောင်းအသုံးချနိုင်ကောင်းကောင်းဟိုမှာပြစ်လို့ရတယ်ဥမာလင်းတစ်စည်းဝင်လာပြီငါတို့ကြိုချိန်လိုက်ချိန်အဲ့အဲ့လိုပုံစံမျိုးနဲ့သုံးမယ်ပေါ့နော်အမိန်ပေးသူရှိမယ်အပြီးလို့ရှိရင်ရန်သူရဲ့အနေထားကိုအဲကျွန်တော်အကဲကြီးရှိမယ်အမိန်ပေးသူကဘယ်နေရာဘယ်နေရာကိုအဲငါ့ကောင်ပြစ်လိုက်ဆိုလို့ရှိရင်ကောင်းကောင်းမျိုးကြိုပြီးတော့ပြစ်လို့ရတဲ့အနေထားပေါ့နော်တော်တော်လေးကိုကျွန်တော်တို့တက်ဖွဲ့အတွက်အသုံးဝင်တယ်ပေါ့နော်ရှေ့မယ်တော့ငါဒီလိုမျိုးလင်းပြစ်ဆက်သက်နှက်တွေမရှိဘဲနဲ့တောင်မှဒီလိုမျိုးစကန်းတွေကိုတိမ့်လာတာအဲ့တော့အခုလို့လင်းပြစ်ဆက်သက်နှက်တွေကိုဒါအမြင့်တောင်ကောင်းမှကိုတိမ့်ငန်ဒီစကန်းတစ်ခုရဲ့အမြင့်တနေရာမှာနေရာယူပြီးတော့သုံးမယ်ဆိုလို့ရှိရင်လင်းတောင်းတောင်းလင်းနေဆိုလို့ရှိရင်အနာကက်ရဲမှာမဟုတ်တော့ဘူးပေါ့နော်ပြားအားနဲ့ချိန်မုန်းထားမယ်ဆိုအဲ့လိုမျိုးတော့ကျွန်တော်တို့ပြောလို့ရတယ်ဒီကကိုစဉ်းစားမရတာကဒီကောင်းနေဒီလက်နဲ့တွေပါလို့ဘာလို့ဒီနေရာမှာထားတာလဲဆိုရဟာပဲပေါ့နော်ဘာလို့လဲဆိုတော့သူတို့အနေနဲ့ပြောရရင်ကဒီတနက်တွေသူတို့ကမတုံးရဘူးဒီနော်မတုံးရဘူးသူတို့ကိုချိန်ချောက်နိုင်တဲ့ဟာ drone မှရှိတာဟုတ်လေနဲ့ပတ်သက်လို့သူတို့ချိန်ချောက်ခံရတဲ့ဟာမှမရှိတာမရှိတော့ကြတော့သူတို့ကဒါကိုသုံးပြုခဲ့ဘူးတဲ့ဟာမျိုးရှားတယ်ရှားတယ်အဲဟုတ်တယ်ဘာမှမဆိုလဲအဲ့လိုပေါ့ကားရမှုတေသားကြော်လာတဲ့ခါမှာ तू ကကောင်းတော့ရေးတာမှာ तू ကတောင်ဆုံးခန်းမှာနေရတော့အဲ့တောင်ဆုံးခန်းရဲ့ခေါင်းရင်းမှာအဲ့ 40.5 ကိုဆင်ထားတာဟာဆင်ထားတဲ့ချိန်အဲ့လိုပေါ့အာဒီကောင်ကြောက်လိုက်လားပေါ့နော်ကြောက်လိုက်လားပြီးတော့ကျတော့အဲဆက်စုတာပေါ့ဆက်စုတော့အဲ့ဆရာကြီးတွေသွားမိရဆိုင်ဒီကောင်ကြီးနဲ့လိုင်းပြစ်မှာလားဘာလို့ပြစ်မှာလဲပေါ့နော်သူတို့ကိုယ်တိုင်ဘာပြောလဲဆိုတော့လာလဲမပြစ်တတ်ဘူးတဲ့ပြီးတော့ကျတော့ဘာလာမယ်ဆိုတာလဲကျွန်တော်မသိဘူးပေါ့နော်ပြီးရင်ဘာပြောလဲဆိုတော့သူ့ကိုဘယ်သူကလာပြီးတော့လေနဲ့ပြစ်မှာလဲပေါ့နော်အဲ့ပြီးရင်ဒါ drone လောက်ပဲ तू ကအဲရည်ရထားတဲ့ပုံစံမျိုးပေါ့နော်ဟာ drone ကိုတောင်မှဒီလိုလက်လက်နဲ့ရည်ရထားသလားပေါ့နော်အဲပြီးတော့ကျတော့အဲ့မှာရှိပါတယ်ဆိုတော့အဖွဲတွေကတကယ်ပြောရင်ဓာကြီးကိုတသက်လုံးမသုံးခဲ့ဘူးမသုံးခဲ့ဘူးတော့ပြစ်လည်းမပြစ်တတ်ဘူးအဲပြီးရင်ခုနလိုသူတို့အနေနဲ့လာပြီဆိုရင်လည်းသူကတေချာဂန္ဓာ 1 2 3 4 အဲ့လိုမျိုးအဖွဲတွေဖွဲ့ထားသူအဖွဲနဲ့သူ့ crew နဲ့သူကအဲ့တနက်ရက်ဒါသူ့အဖွဲပေါ့နော်အဲ့လိုအဖွဲမျိုးဖွဲ့ထားမှာမဟုတ်တာသူကလုံချိုရေးယူတဲ့ကောင်မှအဲ့နားမှာစောင့်ထားခိုင်းတာလိုင်းပြစ်ခိုင်းမယ်ပေါ့အဲ့ကောင်တသက်လုံးကဟိုဘီးရကောင်တော့ဆက်သွယ်ရကောင်တော့ကွာတင်းမလားတနက်တောင်မှမနေမြင်ဘူးအောင်ကြည်နေရတဲ့ကောင်တွေကဒီလိုလက်နဲ့မျိုးမပြတ်တတ်ဘူးလေနော်အဲ့ကြတော့အဲ့လက်နဲ့တည်းကသူတို့အတွက်အသုံးဝင်မင်းနဲ့ငါတို့အတွက်ကများတမင်ထုတ်ပေးထားသလားဆိုပြီးတော့ဒါတော်တော်လေးစဉ်းစားယူရတယ်ပေါ့နော်ပြီးတော့ဘာကြောင့်လဲဆိုတော့အဲတောင်းတန်းဆိုရင်စကန်းနေတင်းခံရအောင်မယ်အဲဒီခုနလိုတင်းထဏချုပ်တွေတင်းခံရအောင်မယ်ဆိုရင်သူကအဓိကဒီလိုမျိုးလက်နဲ့ကြီးတွေကိုဖျက်ဆီးသွားတာများတယ်
ဖြတ်သီးသွားဒါဒီတရားငါမမအမြောက်တွေပါလေဆိုရင်ရှေ့မှာဆိုမြင်တယ်ဘောလို့ဟုတ်တယ်ဟုတ်တယ်ဒါဆိုတာပြည်ဒီပြစ်လို့ရတဲ့နေရာမျိုးတွေအဓိကနေရာမျိုးတွေဆိုတာဖြတ်သီးသွားကြတယ်ဒီကောင်ကြီးတွေကိုအကောင်းတိုင်းထားတယ်အကောင်းတိုင်းရနော်အားထဲရောင်းများရောင်းသွားအဲ့လိုမျိုးနော်အဓိကတော့ပြန်တွေးမိတာဩဘောနော်ဒီကောင်နေငါတို့အမှန်တကယ်ကိုထောက်ဖို့လုပ်နေတာပဲဘောနော်နောက်ဆုံးတော့ငါတို့မျောလင့်နေလေမြေတနက်တွေကစစ်တပ်ကပဲငါတို့ကိုပြန်ပေးတာပါလားဆိုပြီးတော့တွေးမိတယ်ဘောနော်ပြီးတော့ကျတော့ဒီဥစ္စာတွေရလိုက်တဲ့ဟာကတကယ်ကိုကောင်းမှုသုံးချမယ်ဆိုရင်တကယ်ချိုးရှိတဲ့အရာတွေဖြစ်တယ်ပြီးတော့ကျတော့ဒါပြစ်အားတွေပါလို့ဆိုတော့ဒါရှာတို့အဖွဲ့တွေကတော့တေချာတယ်ကွာဒီဥစ္စာကိုကောင်းကောင်းသုံးချတတ်တယ်ဟုတ်တယ်တို့အဖွဲ့တွေကညင်ညံသွေးတီထွင်နိုင်စွမ်းပေါ့နော်ပြီးရင်ဒါခုနလိုစူးစမ်းလေ့လာမှုတွေကအရင်အားကောင်းတဲ့အတွက်ဒါစစ်တပ်ကငမြောင်းအောင်၆တွေတော့မဟုတ်ဘူးလာရင်ကောင်းကောင်းမှုပြင်းမှာပဲပေါ့နော်အခုဆိုရင်တို့ဒီလက်နက်တွေပါသွားတဲ့အခါရဲရင်တို့ပါလို့ကဒီနေရာတွေသွားဖို့အတွက်ဆိုရင်တေချာဘောက်မျက်ခုံးလှုပ်နေပြီပေါ့နော်ပြီးတော့ကျတို့တပ်ဖွဲ့တွေကလည်းတေချာတယ်ဒီကောင်တေချာကောင်းကောင်းမှုအသုံးချမှာပေါ့နော်ဒီနေရာမှာပြောချင်တာကအဲ့လိုဒီလိုမျိုးအောင်မြင်မှုတွေပေါ့နော်။ဒါညင်းခုနဆိုရင်ဒါမတူပြီးတင်းနိုင်ခဲ့တဲ့အခါအဲ့မှာတိုက်တဲ့အဖွဲတွေဘယ်နှဖွဲရှိလဲ။အဲ့ဒီမှာဆိုရင်ကျွန်တော်တည်တလောက်ဆိုရင်ဒါချင်းညင်အောင်အဖွဲရှိမယ်။အဲနောက်ပြီးလို့ရှိရင်ချင်းညင်အောင်အဖွဲတွေမှာချင်းညင်အောင်အဖွဲတွေမှာဆိုလို့ရှိရင်ဒါဟိုဟာမင်းတက်တို့ရှင်ကမ်ပလက်အဲနောက်ပြီးလို့ရှိရင်မီရာအဲပြီးလို့ရှိရင်ဇိုမီအဲအဲ့လိုမျိုးဒါချင်းတော်လည်းအဖွဲရှိရပေါ့နော်။နောက်တစ်ခုထူးခြားတာလေးတစ်ခုစက်ပြောလိုက်အောင်ပဲ။အဲ့ဒီချင်းတော်လည်းအဖွဲတွေကဖွဲ့စည်းတာတိတ်မကြသေးဘူးမကြသေးဘူးဆိုတော့အကွယ်အဲ့ဒီမှာကျွန်တော်သတိထားမိတာကဒါချင်းညင်အောင်ဖွဲ့ပေါ့နော်အခုလက်ရှိချင်းညင်အောင်ဖွဲ့ထဲမှာဆိုရင်ဒါမတူပြီးပါမယ်ကံပက်လက်ပါမယ်ပြီးလို့ရှိရင်ဗာမီရာပါမယ်ဇိုမီပါအဲဇိုမီပါမယ်ကံပက်လက်ပါမယ်ပြီးလို့ရှိရင်အဲ့လိုမျိုးအဖွဲ့အစည်း6ဖွဲ့ပေါ့နော်စုပေါင်းထားတဲ့ဒါချင်းညင်အောင်ဖွဲ့စည်းအဲ့ဒီထဲမှာထပ်ပေါင်းပြီးတော့ဒါအေအေတက်ဖွဲ့တွေပါမယ်ပါပြီးရင်ပြီးတော့မကွေးကယောဟာ YDF ယောဒက်ဖန်ဖို့ပါမယ်ယောအာမီပါမယ်အဲ့တော့စုစည်းမှုကြီးကအများကြီးဗျာပြီးတော့မတူညီတဲ့လူမျိုးစုတွေဒါဟိုမကွေးမှဆိုရင်ဗမာပြီးလို့ရှိရင်အေအေမှာဆိုရခိုင်ရှင်းဘယ်လောက်ထိစုစည်းသွားလဲအဲ့ဒါအရင်တစုတစည်းရဲ့တိုက်လိုက်တာကြီးကခဏလေးဆိုတာဒါပြောမှဆိုကျွန်တော်တို့ခဏလေးလို့ပြောလို့ရမှာနော်ရပိုင်းအတွင်းကိုတိမ့်လိုက်နိုင်တယ်ဗောနော်အဲ့ဒီမှာဆိုရင်စုစည်းမှုတွေမြင်ရတယ်နောက်တစ်ဆက်တည်းကျွန်တော်စက်မြင်ရတာကကြတော့ဒါလက်ရှိဒီရှင်းညင်အောင်အဖွဲ့ဆိုရင်အဲ့တို့ဖွဲ့စည်းတာတိတ်မကြသေးဘူးမကြသေးဘူးဆိုတော့ပြီးခဲ့တဲ့ဒါ2023ဒီဇင်ဘာလောက်ပေါ့နော်ဒီဇင်ဘာလောက်ဆိုတော့6လကျော်လောက်ပဲရှိရဲအဲ့ဒီမှာသူတိမ့်သွားတဲ့မြို့က3မြို့ရှိရဲဒါမကွေအိမ်နူးလို့အဲဒါတွေဆိုသူတို့တိမ့်ခဲ့တာကျင်တွေးဆိုလည်းသူတို့တိမ့်ခဲ့တာအခုဆိုဒါအေအေတို့အဲရောအာမီဖွဲ့တွေနဲ့ပေါင်းဆက်ပြီးတော့အခုဒါမတူဘီမြို့ကိုဆက်တိမ့်လိုက်တယ်အဲ့ဒီမှာစူးစီးမှုကြီးကတော်တော်လေးအားကောင်းသွားတဲ့အတွက်ဒါလပိုင်းအတွင်းကိုမြို့တွေကိုတိမ့်နိုင်တာကျွန်တော်မြင်တွေ့ရအဓိကအဲ့ဟာအဓိကထူးခြားချက်ပေါ့နော်ထူးခြားချက်ဆိုတာထူးခြားချက်လို့ပြောချင်တာမဟုတ်ဘူးအဲ့ဒါအဓိကအချက်ဟာဘာဖြစ်လို့လဲဆိုတော့တို့တွေစူပေါင်းလုပ်မယ်ဆိုရင်ဘယ်လောက်ထိအောင်မြင်မှုရသလဲဘယ်လောက်ထိအကျိုးကျေးဇူးများသလဲဆိုတဲ့ဟာကိုသိစေချင်တာပေါ့နော်ဆိုတော့ဒါခုနကဒါမန်လေးဘက်ကအဖွဲ့တွေပေါ့နော်မတရားဘက်မှာဖြစ်သွားတဲ့တိုက်ပွဲတွေစကန်ရှိခုလောက်တင်းနေတယ်ဆိုတာကလည်းအဖွဲ့တွေအများကြီးပါအဖွဲ့ပေါင်းလို့ပါတယ်ဒါပေမဲ့စစ်ရေးကိုစနစ်တကျအသုံးချတတ်တယ်ပေါ့နော်ပြီးတော့စနစ်တကျနဲ့ပေါင်းဆက်ညှိနှိုင်းပြီးတော့လှုပ်ဆောင်မှုအားကောင်းလာတဲ့အခါခုနလိုအောင်မြင်မှုအကြီးကြီးတွေရအရင်လိုပြစ်ပြေးအဆင့်မဟုတ်တော့အခုကတက်ဆွဲပြီးတော့ကိုဖြုတ်တဲ့အဆင့်ဖြစ်သွားပြီပေါ့နော်ဆိုတော့ဒီမတရားဘက်မှာဖြစ်တဲ့အချိန်မှာလည်းစစ်တပ်ကနေပြီးတော့လေချောင်းနေနဲ့လည်းပြစ်ကူပေးတယ်ပြီးရင်စစ်ကူတွေလည်းလွတ်တယ်ပေါ့နော်ဒါပေမဲ့အဲဥစ္စာတွေကိုပဲလာတာကျဲတဲ့လောက်လာခဲ့အဲဒီကနေ့စုစည်းလိုက်တဲ့ခါကျတော့ဒီတပ်ဖွဲ့တွေကဒါအ ਨੇ ဆုံးတော့အင်အားတွေပိုကောင်းသွားတယ်အင်အားတွေတောင့်တင်းသွားတယ်ပြီးတော့ညီညွတ်နဲ့တိုက်ပွဲဝင်တဲ့အခါခုနလိုဒီဘက်ကလာလို့ဖြတ်တောက်တဲ့အဖွဲ့ကတသက်ရှိမယ်ဟိုဘက်မှာတိုက်ပွဲဝင်နေတဲ့အဖွဲ့ကတသက်ရှိမယ်ပြီးရင်အဲ့လိုပေါ့သတင်းပေးပို့တဲ့အဖွဲ့ကတသက်ရှိမယ်ဒီကားတဲ့အဖွဲ့ကတသက်ရှိမယ်အဲ့လိုမျိုးအပိုင်းလိုက်တွေတောင်းရင်ခွဲဝေယူလို့ရတယ်လို့ပေါ့နော်အဲ့တောင်းဝင်နေတဲ့အကုန်ကြည်တဲ့အခါခုနလိုအောင်မြင်မှုတွေအကြီးကြီးတွေရတယ်အဓိကတော့ပေါင်းဆက်စုဖွဲ့မှုအားကောင်းလာတယ်ပေါ့နော်ပြောချင်တာမတူတာတွေအခုချိန်မှာခဏဖေးတာဟုတ်တယ်ဟုတ်တယ်တကယ်ငါတို့ရဲ့ပုံရံသူကိုတိုက်ဖို့အတွက်ကငါတို့တူညီတာတွေအကုန်စုလိုက်တဲ့အခါကျတော့တကယ်အောက်လိုချင်တဲ့မျော်လင့်တဲ့အရင်ဆုံးနဲ့တောက်လျှောက်မျော်လင့်ခဲ့တဲ့ဒီလိုမျိုးမျိုးသိမ်းတိုက်ပွဲတွေကိုဖော်ဆောင်လာနိုင်ပြီပေါ့နော်ပြောကြတော့ဒီတပ်ဖွဲ့တွေကတကယ်ပြောရင်ဘယ်နှစ်နှစ်မှမရှိသေးဘူးဟုတ်တယ်အဲကျတော့နှစ်ခုနဲ့ဆက်သားကြီးကိုတကယ်ကိုပညာပေးနိုင်တဲ့အဖွဲ့တွေကနှစ်ပိုင်းလောက်ပဲရှိသေးတယ်ပေါ့နော်အဲ၃နှစ်သားပတ်ချလည်လောက်ကအခုဆိုရင်တဖုံဖုံနဲ့ပြင်းနေကြတာအရင်တော့ကမျောလင်းခဲ့တဲ့မြို့သိမ်းတိုက်ပွဲတွေအထိပါဖြစ်လာနေပြီပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ချစ်ဆက်ပြီးတော့တိုက်ပွဲဝင်ကြတဲ့အဖွဲ့တွေလည်းဒီပုံစံကိုအတွေ့အယူသိနေတွေ့အယူသိနေအလို့တွေတတိတသက်ဒါတဖွဲ့တည်းနဲ့လုံနေလို့ဒါအရှင်မပြေဘူးဆိုတဲ့ဟာကိုသိစေချင်တယ်ဘာလို့လဲဆိုတော့လိုအပ်ချက်တွေကများတော့တော်လိုင်းဖြစ်တဲ့အတွက်လိုအပ်ချက်တွေကများများတော့အခုတဖွဲ့တည်းမှာလက်နက်ကြီးရှိချင်ရှိမယ်ဒါလက်နက်ငယ်ရှိချင်ရှိမယ်မတူအချို့ဖွဲ့တွေကလက်နက်ငယ်များမယ်အချို့ဖွဲ့ကလက်နက်ကြီးများမယ်အချို့ဖွဲ့တွေကဒရုန်းတွေများရင်များမယ်အဲ့လိုမျိုးပါအဲ့တော့ကျတော့စစ်စင်ရေးလောက်တာဖြစ်တဲ့အတွက်ကဏ္ဍအစုံပုံပေါင်းပါဝင်နိုင်ဖို့အရေးကြီးတယ်အဲ့လိုပါဝင်နိုင်ဖို့အတွက်ကိုအာတာရဲ့ချက်တွေအကုန်လုံးဆုပ်လိုက်
အဲ drone ကောင်းကောင်းသုံးနိုင်တဲ့ဖွဲ့တဲ့လာတာမင်းတို့က drone တောင်းရင်ယူပေးလက်နေကြီးကောင်းကောင်းသုံးနိုင်တဲ့ဖွဲ့တဲ့လာတာမင်းတို့လက်နေကြီးလုပ်ပေးအဲအောက်မှာမြေမှာတိုက်ပွဲဝင်တိုက်ခိုက်တက်ဖွဲ့တဲ့လာတာဘလို့အဲအဲ့လိုမျိုးစုပေါင်းလိုက်တဲ့အခါကျတော့ကဏ္ဍအစုံမတော်အားကောင်းသွားတယ်ပေါ့နော်အရင်တော့တဖွဲ့တည်းနဲ့တော့တိုက်နေတာမဟုတ်တော့အရင်တော့က450တိုက်တဲ့အဆင့်ရနေအခု4500အဆင့်ဖြစ်သွားတယ်အဲ့ဒီ4500အဆင့်မှာကဏ္ဍအစုံပါလာတယ်လက်နေကြီးလာလက်နေငယ်လာ drone လာအဲအဲ့လိုမျိုးပေါ့အဲ့လိုမျိုးတွေပေါင်းရင်လာကြတဲ့အခါစစ်တပ်ဘက်ကစိတ်ဓာတ်ပြက်နေတဲ့ကောင်တွေကဒီထက်ပိုပြီးပြေးဖို့ပဲရှိတယ်ဒီထက်ပိုပြီးနေမီတွေလက်လွတ်ဆုံးရှုံးရဖို့ပဲရှိတယ်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကတော့တောက်လျှောက်တောက်လျှောက်ဒီပုံစံတိုင်းသွားမယ်ဆိုရင်အောင်မြင်မှုတွေကဆက်ရနိုင်ဦးမယ်ပေါ့နော်ပြောချင်တာအခြားတော်လိုင်းတက်ဖွဲ့ဝင်တွေလည်းတပိုတမင်းပေါ့နော်ငါဖွဲ့ငါဘာဖြစ်တယ်ငါလှုပ်ချင်လို့လုပ်မယ်ဆိုတဲ့ပုံစံမျိုးတွေကိုခုချိန်မှာခဏမေ့ထားပြီးတော့တကယ်တူညီအောင်တကယ်ကိုပေါင်းဆက်ညှိနှိုင်းလှုပ်ဆောင်မှုအားကောင်းအောင်ခုချိန်မှာဒီလိုမျိုးတွေကိုပို့ပြီးတော့တွေးတောသင့်တယ်ပို့ပြီးဦးစားပေးသင့်တယ်ဒါမျိုးလှုပ်ဆောင်မှပဲဒီလိုမျိုးအောင်မြင်မှုတွေရနိုင်မယ်ဆိုတော့ကိုဒီဖွဲ့တွေကတကယ်ကိုဒါလက်မြေပြင်မှာတက်တည်ပြလိုက်ပြီပေါ့နော်အဲ့တော့အဲ့ပုံစံတိုင်းပဲဖြစ်စေချင်တယ်ပေါ့နော်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ကျေးဇူးပါ